cos လေးရက်နေ့ကျရင်တူနှက်ပြအတန်တကြံပွဲတော်သွားဖို့ရှိရဲ့ပြီးရင်အဲ့ဒီမှာဒီမျိုးမတေးဂီတာအဖွဲ့လာမှာပေါ့နော်မြင်မှုကြမယ်ထင်တယ်ရမ်းမိုက်တယ်အားကြောင့်သွားရင်ပြင်ဖို့ make up လေးရွေးနေရပေါ့နော်ဒီဆိုရင်မပြတ်အောင်လို့လဲ primer ကောင်းကောင်း setting spray မများလေးသုံးပြီးပြင်ထားတယ်ဒီကစားမန်းတွေလည်းရှိမှာဆိုတော့ပြင်ပြီးလို့ရှိရင် cos setting spray တော့မများလေးသုံးပေးတယ် cos ဒီမျိုးမလာပြရင်မှာပါတယ်ငွေငန်းကို inspire ယူပြီးတော့ဒါမျိုးတာဝန် view လေးထည့်ထားတယ်ပေါ့နော်ကဲ make up look ကတော့ပြီးတော့မယ် outfit တောင်တေချာမယူရသေးဘူးတကြံမှုကအရင်ရနေပြီဆိုတော့ cos သွားရမယ်ဘယ်တော့မှလဲဆိုတော့ Judges Square Outdoor Area မှာပြုလုပ်မယ်အတူတူနဲ့ပြောအတန်တကြံပွဲတော် cos သွားမှာပါ April 4ရက်နဲ့5ရက်နေ့မှာလုပ်မှာဘက်ကတော့4ရက်နေ့တော့မှာပါ4ရက်နေ့မှာ Haley ရတနာမိုင်းတို့ရဲ့အမိုက်စာတီစုဖြိုဖြိုပွင့်တဲ့အတူ Country Camp New သိန်းသားကြီးစုဖို့အစီအစဉ်ရဲ့ပထမဦးဆုံးသိန်းတစ်ထောင်ကန်တူရှင်3ဦးကိုရွေးချယ်ပေးမှာပေါ့နော်။ညနေ4နာရီကနေ6နာရီထိဖြစ်ပါမယ်။ April 5ရက်နေ့ကတော့ဒီဒီပေါ့နော်။ဒီ April 5ရက်နေ့မှာတော့မြို့မတေးဂီတာအဖွဲ့ရဲ့အကားအလိုက်နဲ့အတူနမကြီးနုပညာရှင်တွေဖြစ်တဲ့ Rebecca Win, Artie May တို့လာမှာအဲ့နဲ့ရမိုက်နေမှာ။ဒီကစားမန်းတဲ့စတူဒီတာကျွေးရဲ့အစီအစဉ်နဲ့ပါဝင်ခေါ်ဆက်သွားမှာဆိုတော့အားလုံးလာခဲ့ကြဖို့ဖိတ်ပါတယ်။ Make up look တွေကတော့ဒါပဲ။အဲ့နဲ့ရေကစားမယ်ဆိုလို့ရှင်လည်းဒီ make up လေးလင်းခဲ့အောင်နော်။ Bye see